ကျောင်းတန်းသာသနာပြုဥရောမသာရဆရာတော်ဘုရားကြီးဤတကားထာလီအဖိုးတသိန်းထိုက်တန်သောတတတဟတ်သာရဟအဖိုးတန်ငှက်ချစ်ကားထာတော်များတမန်တာဆက်ကဝါလီသူအတရာကစန်တုဒေဝတာတတမန်မုနီရာဇတာသူနန်တုတကမောက်ခတန်ဤဆက်ကြဝလာကဘာဤပဝင်းကျင်မှာစကြဝဠာကဘာတသောရှိနတ်မြမာတို့သည်တရားဒေသနာဖျားဖျားကိုရွတ်ဖက်ရာဤနေရာဌာနသို့ညီညာဖျားဖျားလာရောက်ကြပါကုန်လောဖျားရှင်ဤနေရွာနှိပ်ပန်ကျိုးနှစ်တန်ကိုအေကံဆက်ဆက်ပေးဝေတတ်သောတရားဒေသနာဖျားဖျားကိုနာယူလှည့်ကြပါကုန်လောဓမ္မတဝနကာလောအယံဘဒ္ဒန္တာဓမ္မတဝနကာလောအယံဘဒ္ဒန္တာဓမ္မတဝနကာလောအယံဘဒ္ဒန္တာညီညာဖျားဖျားစီဝေးရောက်လာကြကုန်သောအိုးနတ်မြမာပေါင်းတို့ဤချိန်ခါတီကသုံးကွင်းထွတ်တာရှင်တော်ဘုရားဤတရားဒေသနာကိုနာယူရန်ချိန်ခါဖြစ်ပါ၏အိုးလောကဆောင်ကျက်နတ်မြားပေါင်းတို့တရားနာလာကြကုန်လောကိုးဆောင်နဲ့အင်းဆောင်နဲ့တိုက်ခန်းဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့နေဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့အပေါင်းတို့တရားနာလာကြကုန်လောဘုံမစိုးယုတ်ကစိုးအာကာသစိုးနဲ့အပေါင်းတို့တရားနာလာကြကုန်လောကျောင်းဆောင်နဲ့ကျောင်းတိုက်ဆောင်နဲ့ဖျားစီဒီဆောင်နဲ့သာသနာတော်ဆောင်နဲ့အပေါင်းတို့တရားနာလာကြကုန်လောရေဆောင်နဲ့ရေဆောင်နဲ့ပင်လေသမုတ်တရားမြေချောင်းဆောင်နဲ့ဝလာဟကနဲ့ပြည်စုံနဲ့အပေါင်းတို့တရားနာလာကြကုန်လောတထရထနမီဝိရုလကနမီဝိရုပကနမီဝေတဝနမီဟုဆိုအပ်သောလောကပါလနမင်းကြီးလေးပါတကြားနမီသူယာမနမီစသောနမင်းပေါင်းတို့တရားနာလာကြကုန်လောနဂါဂလုံးဂုံပန်ရက်ခတ်များအာလာဝကဘလူတတကိရဘလူဟေမာဝတဘလူပဟာရဒအတူရာဝိပစိတ်တိအတူရာရာဟုသူရိစသောဥပတကာပေါင်းတို့တရားနာလာကြကုန်လောဝိဇာဇောကြီးတပတိအစရှိသောသူတော်ကောင်းပေါင်းတို့တရားနာလာကြကုန်လောအိုလူအပေါင်းနဲ့အပေါင်းမြမာပေါင်းအပေပုံလေးပါတတဝါပေါင်းတို့တရားနာလာကြကုန်လောတရားနာလာကြရင်ဖိတ်ခေါ်ပါ၏အကျွန်ုပ်သည်ဝိနည်းများစွာတတဝါတို့ချမ်းသာပုဂ္ဂိုလ်ရှိရှု၍ကောင်းမြတ်သောစိတ်စည်းတနာဖြင့်ကတ္တပမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့သည်တကားထာလင်အဖိုးတသိန်းထိုက်တန်သည့်အလွန်တရာကြားရနာရခဲလစွာသောတတတဟတရတဂါထာတော်ကိုရွတ်စုတရစေပါအံကောင်းမွန်ယူသည်စွာနာကြားကြပါကုန်လောနာယူကြပါကုန်လောတကိန်ဒေဝမဟာရာဇာတပိဟောတိတမဂမောတာနံပါလီတိတင်ဂတိနာတပိဘဟုတင်ဂမောတပိရေဝတမတိထတပိကုတ်ပိထတန်တဝံတဒံတတ္တမမိညာယတေယောဟောတိနပါပိယောဇီရန်တိဝေရာဇရထာသူစိတ်တာအထောတရိယံပိဇရံဥပေတိတတင်စဓမ္မောနဇရံဥပေတိတန်တောဟဝေတပိပဝေဒယံတိနဗင်စဒူရီပထဝီစဒူရီပါရံသမုဒ္ဒတတတာဟုဒူရီတတောဟဝေဒူရတရံဝဒန်တိတတင်စဓမ္မောအတတင်စရာဇာအစနုတ်တီနှချစ်တုတ်တန်ဖြစ်ကြသောတတတဟတရဟအဖိုးတန်နှချစ်ဂါထာတော်တို့ကိုရွတ်ဖတ်ပူဇော်ရခြင်းဓမ္မဒေသနာကုသိုလ်ဖို့ပါကကိုမိဘဆရာသမားများဆွေမျိုးသားချင်းတို့အား၎င်းအကျွန်ုပ်ကိုစောင့်သည့်
ကိုယ်ဆောင်နဲ့နေတကွာပင်ဖိတ်တဲ့ပြည်တရားနာလာကြကုန်တော့နဲ့အပေါင်းတို့အားလကောင်းကိုဆောင်နဲ့အင်းဆောင်နဲ့တိုက်ခန်းဆောင်နဲ့ချန်းဆောင်နဲ့လန်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့နေဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့အပေါင်းတို့အားလကောင်းဘုံမစိုးရုတ်ကစိုးအာကတဲ့စိုးနဲ့အပေါင်းတို့အားလကောင်းကျောင်းဆောင်နဲ့ကျောင်းတိုက်ဆောင်နဲ့ ဖျားစီတီဆောင်နဲ့တာသနာတော်ဆောင်နဲ့အပေါင်းတို့အားလကောင်းမြေဆောင်နဲ့ရေဆောင်နဲ့ပင်လေသမုဒ္ဒရာမြစ်ချောင်းဆောင်နဲ့ဝလာဟကနဲ့ပြည်စုံနဲ့အပေါင်းတို့အားလကောင်းတထရထနမီဝိရူလကနမီဝိရူပကနမီဝေဒဝနမီဟုဆိုအပ်သောလောကပါလနမီးကြီးလေးပါတကြာနမီသူယမနမီစသောနမီပေါင်းတို့အားလကောင်း နဂါကလုံဂုံမန်ရက်ခတ်များအာလာဝကဘလူတတဂိရဘလူဟေမဝတဘလူပဟာရဒအတူရာဝေပစိတ်တိအတူရာရာဟုအတူရေစသောဥပတကပေါင်းတို့အားလကောင်းဝိဇာဇောကြီးတပတိစရှိသောသူတော်ကောင်းပေါင်းတို့အားလကောင်းအိုလူအပေါင်းနဲ့အပေါင်းမြမအပေါင်းအပေပုံလေးပါးတတဝါပေါင်းတို့အားကုသိုလ်အမျှ ပေးဝေငှပါ၏တာတုတာတုဟူ၍ခေါ်ဆိုကြလျက်ကုသိုလ်အမျှယူကြပါကုန်လောကုသိုလ်အမျှအမျှအမျှယူကြပါကုန်လောတာတုတာတုတာတုအကျွန်ုပ်သည်လေကုသိုလ်ရှင်ကောင်းမှုရှင်တို့ပြုလုပ်အားထုတ်ပေးဝေအပ်သောကုသိုလ်ကောင်းမှုအဖို့ပါကကိုဝမ်းမြောက်မှုမော ตาดุขอจะบากุอีตาดุตาดุอิตาวะตาสะอะเมหิตัปปะดันปุญญะตัมปะดันตัปปิเทวานุโมตันตุตัปปะตัมปัตติเตติยาฐานันฑัตตันตุตัตตายะตีลันยะคันตุตัปปะราภาวนาปิระตาหันตุกิสันตุเทวดากะดา ဤတတတဟတကာထာတော်လေးဘုကိုတောင်းတန်းတာတနာပြုဆရာတော်ဦးဥဒ္ဓမသာရာစလင်းကံလေဆရာတော်ဦးဝဇီရာဟုဒါဇာလီတောင်ဆရာတော်ဦးသူမင်္ဂလာကိုရရင်တေကြီးဘိုးတော်ဦးစံဝင်းတို့အမြဲရွတ်ဖတ်တရေစေမူကြသည်ယုံကြည်စွာရွတ်ဖတ်ပါလီအကျိုးမှာအနန္တတည်